ဒီနေ့ကတော့ဒသမတဥနဲ့ပတ်သက်ပြီးတော့ဒသမတဥရဲ့ပြည်လာတရက်နေ့သတင်းလေးကိုတင်ဆက်ပေးပါမယ်ဒီကနေ့သတင်းမှာတော့သမတဥထင်ကျော်နဲ့အစိုးရတဲ့ကိုနိုင်ငံအနှံ့ဂုံပြူကြိုးစုံမှုတွေပြုလုပ်ခဲ့တယ်ဆိုတဲ့သတင်းလာမယ့်ရန်ကုန်ဒီဂျမ်မှာမန်နဆောင်းလုံးခြင်းနဲ့ပတ်သက်ပြီးနယ်လုံးဝင်ကြီးကဗားရီပြောခဲ့တယ်ဆိုတဲ့သတင်းအကျင့်ပြတ်ချဆမှုတွေကိုဥပဒေနဲ့အညီရေ
သမရဥထင်ကျော်နဲ့အစိုးရတဲ့ကိုကွန်ပျူတာကျူးမှုခြင်းတွေအပြင်ဂွန်ပျူတဲ့လှုပ်ရှားမှုတွေလည်းပြုလုပ်ခဲ့ပါတယ်။ အစိုးရတင်တဲ့သမရဥထင်ကျော်ကိုဂွန်ပျူကျူဆိုတဲ့အနေနဲ့ကလေးမျိုးမှာဂွန်ပျူလှည့်လည်မှုတွေကိုဧပြီလ၁ရက်နေ့မှာနောက်ပိုင်းကပြုလုပ်ခဲ့ပါတယ်။ဒီလိုလှည့်လည်ရမှာတော့အတင်းအမော့အကအခုံတွေနဲ့လှည့်လည်ခဲ့ကြတာဖြစ်ပါတယ်။နောက်ခုလိုဒါကြောင့်နောက်ခံခွဲကိုနားနဲ့ကြောင်းရင်းကတော့ကျွန်တော်တို့ဒီအန်အန်ဒီပါတီကဥဆောင်တဲ့အစိုးရအဖွဲ့ဒီအစိုးရဖြစ်တဲ့နေ့မှာကျွန်တ
အဖေထောက်ခံခဲ့တာပါအခုကလူသားသားတွေဘဝကတကယ်ကိုကြည့်ကြည့်ရောက်ရောက်နဲ့လုပ်ပေးနိုင်တဲ့ဖွဲ့စည်းစွာလဲကျွန်တော်တို့ဒလန်မျိုးတော့မသိကြပါဘူးဒလန်မျိုးဒီနေ့ပါတီကိုပဲဒီနေ့ကမှဝိုင်းရပြီးတော့မှအဖေထောက်ခံခဲ့တာပါအခုကလူသားသားတွေဘဝကတကယ်ကိုကြည့်ကြည့်ရောက်ရောက်နဲ့လုပ်ပေးနိုင်တဲ့ဖွဲ့စည်းစွာလဲကျွန်တော်တို့ဒလန်မျိုးတော့မသိကြပါဘူးဒလန်မျိုးဒီနေ့ပါတီကိုပဲဒ
ဒီရွှေကြီးနှစ်လမ်းကနေပြီးတော့မိသားစုကြီးတွေကနေပြီးတော့သူတို့ဒါတွေ့ရတဲ့အကြောင်းကတော့ကြီးသူတင်မြောက်တဲ့အစိုးရစစ်စစ်ကိုနှစ်ပေါင်း50ကျော်မှဒီတစ်ခါပဲရသေးရတယ်နောက်တစ်ခါငါသားမျိုးစီဖတ်ကြတာလေ28နှစ်လုံးလုံးကျိုးပန်းလာခဲ့ရတဲ့ကိစ္စကြီးကအောင်မြင်သွားပြီးတော့ပြည်သူ့အတွက်ပြည်သူတွေရွေးချယ်ထားတဲ့အစိုးရအသိကိုတင်မြောက်နိုင်တဲ့အောင်မြင်မှုတရဆိုတော့ဒီရွှေကြည်နဲ့လမ်းမှာရှိတဲ့မိသားစုတွေအကုန်လုံးကနေတော့ဝမ်းမြောက်ဝမ်းသာစွာနဲ့အစိုးရအသိကိုဆူဆူတဲ့အနေနဲ့ဒီဧပြီလ10ရက်နေ့မှာသူ့ပြည်သားတွေ့ရခြင်းဖြစ်ပါတယ်မုံရွာမြို့မှာလည်းအနည်းငယ်စိုက်ကားနှင့်လှုပ်သား300နီးပါးခန့်ကနိုင်ငံတော်သမ္မတကျူဆူထောက်ခံပွဲကျင်းပခဲ့ရာဧပြီလ10ရက်နေ့နနက်8နာရီအချိန်ခန့်မှာတော့သခိုင်းတိုင်းဒေသကြီးမုံရွာမြို့မြို့ပေါ်ရက်ကွက်အသီးသီးကအနည်းငယ်စိုက်ကားနှင့်လှုပ်သား300နီးပါးခန့်ကသမ္မတဦးထင်ကျော်ကိုကျူဆူထောက်ခံပွဲပြုလုပ်ခဲ့တာဖြစ်ပါတယ်လှည့်လည်ရမှာမုံရွာမြို့အဝေးပြေးကောင်းကင်ကနေမုံရွာမြို့ရဲ့အထင်ကရလမ်းမကြီးတွေတခြားစိုက်ကားတွေနဲ့လှည့်လည်ပြီးထောက်ခံပွဲတရက်ပြုလုပ်ကျင်းပခဲ့တာပါမန္တလေးမြို့မှာတော့စတုဒေတာအကျိုးအမှုတွေနဲ့အတူအစိုးရတဲ့နဲ့တမန်ဦးထင်ကျော်ကိုဂုဏ်ပြုကြိုဆိုတဲ့အနေနဲ့အုပ်စုလိုက်စပိန်စီးနှင်းမှုတွေကိုလည်းပြုလုပ်ခဲ့တာဖြစ်ပါတယ်။ဒါအပြင်လာရှိုးမြို့မှာလည်းအစိုးရတဲ့နဲ့တမန်ဦးထင်ကျော်ကိုဂုဏ်ပြုကြိုဆိုတဲ့အနေနဲ့စတုဒေတာကျွေးမွေးမှုတွေပြုလုပ်ခဲ့ရာအများပြည်သူတွေကတပျော်တပါးပါဝင်ဆင်နွှဲခဲ့ပါတယ်။စတုဒေတာကျွေးမွေးရမှာမုံလုံးရီပေါ်မော်ဟင်းကရွှေရည်အေးတွေကိုလည်းကျွေးမွေးခဲ့တာဖြစ်ပါတယ်။လာရှိမှုမြို့ကြီးမြန်သားများနိုင်ငံတော်မြို့သားဒီမိုကရေစီနိုင်ငံတော်ကြီးကိုကျိုးဆူထောက်ခံတာအပြင်စတုဒီယာအတူကျွေးခြင်းဖြစ်ပါတယ်ကျွန်တော်ဒီစတုဒီယာအတူပါဆိုရင်ကျွန်တော်တို့ကြာဆိုင်ခင်းခါဆွေရင်အေးမုတ်ဒီတုံးဂျယ်ရီမစ်ရှင်တပည့်နဲ့မုံလုံးကြီးပေါ်ငါးမျိုးကျွေးမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ကြည်ရချက်ကတော့ကျွန်တော်တို့နှစ်ပေါင်းများစွာမျောလင့်နေတဲ့ဒီမိုရစီနိုင်ငံတို့ကြီးကိုကျွန်တော်တို့စပြီးတော့အောင်မြင်စွာကျွန်တော်တို့ရရှိဖြစ်ခဲ့ဆိုတော့ကျွန်တော်တို့မြို့သူမြို့သားများကိုစားမြို့သူမြို့သားများရဲ့ထောက်ခံမှုနဲ့ကျွန်တော်တို့ကကျွေးမွေးခြင်းဖြစ်ပါတယ်ဒီကျွေးမွေးတဲ့ဘက်မှာဆိုရင်လာချိုးမြို့မှာရှိတဲ့လူငယ်ဖွဲ့စည်းတဲ့အားလုံးဟိုလူလူလန်လာအသီးကြီးကနေပါဝင်ပြီးတော့ကျွန်တော်တို့ပေါင်းဆောင်ရဲ့ကျွေးမွေးကြခြင်းဖြစ်ပါတယ်ညချင်းနာမျိုးမှာလည်းဧပြီလ10ရက်နေ့ကစတုဒေတာအဖြစ်မုံနဲ့အေးအေးကိုဝင်းမှခဲ့ပါတယ်။ဒါအပြင်ပသိမ်မျိုးမှာလည်းစတုဒေတာကျွေးမွေးခြင်းနေနဲ့လှည့်လည်ခြင်းတွေကိုဧပြီလ10ရက်နေ့မနက်ပိုင်းကပြုလုပ်ခဲ့ပါတယ်။သမရဦးထင်ကျော်နဲ့အစိုးရအသက်ကိုဂုံပြူကြိုဆိုတဲ့အနေနဲ့ကျွေးမွေးလှူဒန်းခြင်းတွေကိုရန်ကုန်မြို့အပါအဝင်အခြားမြို့ကြီးတွေမှာလည်းပြုလုပ်ခဲ့တာဖြစ်ပါတယ်။လာမယ့်ရန်ကုန်ကြမ်းမှာစီးပွားရေးဆိုင်ရာမန်နက်တွေကိုခွင့်ပြုသွားမှာမဟုတ်ဘဲနေအိမ်ရှိမန်နက်များကုမ္ပဏီဆိုင်ရာမန်နက်တွေကိုသာဆက်လုပ်ခွင့်ပြုသွားမှာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးနေဆက်အရာနဲ့လုံခြုံရေးဝန်ကြီးဗိုလ်မှူးကြီးတင်အောင်ထွန်းကဧပြီလ10ရက်နေ့ကပြောကြားလိုက်ပါတယ်
စီးပွားဖြင့်မန်တက်တွေဆောင်းလုပ်ခွင့်မပြုတာဟာအနေညိုရာသီဥတုကြောင့်ရေကိစ္စရိုးရာတကြံကိုအကြောင်းပြပြီးစီးပွားရေးလုပ်ငန်းတစ်ခုလိုလုပ်ကိုင်နေတာနဲ့ရင်ကျောလမ်းကျောပိတ်ဆို့တာဆရာတွေကြောင့်ဖြစ်တယ်လို့၎င်းကဆိုပါတယ်အဲ့ဒါတော့လောစရာတော့ဒီကံပတ်လမ်းနေပေါ့စီးပွားရေးမန်တက်ပေါ့နော်စီးပွားရေးမန်တက်ဆိုတော့ဒီမန်တက်လုပ်မယ်လုပ်ပြီးတော့မှရေပိုက်တွေရောင်းတာပေါ့တရက်ကိုဘယ်လောက်ဆိုတော့အဲ့လိုမျိုးစီးပွားပြက်လုပ်တဲ့မန်တက်တွေတော့ခွင့်ပြုတော့ကိုယ်ပိုင်မန်တက်တွေပေါ့ကိုယ်ပိုင်မန်တက်ဆိုတော့ကိုယ့်ရဲ့အိမ်ရှိမှထိုးတာတွေကုမ္ပဏီရဲ့လုပ်တဲ့ဟာမျိုးဒါမျိုးတွေခွင့်ပြုမယ်ဒီလမ်းရမဟုတ်ဘူးသူ့ရဲ့စီးပွားရေးလုပ်တဲ့မန်တက်တွေဆိုရင်ခွင့်ပြုတော့ဘူးဟုတ်ကဲ့ခုနကပြောတယ်ကိုယ့်အိမ်ရှိမှကိုထိုးတဲ့မန်တက်တွေကိုယ့်ကုမ္ပဏီအနေနဲ့လုပ်တဲ့မန်တက်မျိုးဒါမျိုးဆိုတော့ခွင့်ပြုအဓိကတော့ခုနကပြောသူအနေညောရေကိစ္စရဲ့နောက်တစ်ခုကလည်းဒါအယူတကြံဆိုရူရတကြံဆိုတာဟာယူအကြောင်းပြပြီးတော့မှစီးပွားရေးလုပ်ငန်းကြီးတစ်ခုလိုလုပ်ရတဲ့အတွက်ကြောင့်နောက်ကတော့ရင်ကျောလမ်းကျောတွေပိတ်ဆို့တာရဲ့နောက်တစ်ခုကစီမဲကမ်းမဲပေါ့ဒီတကြံကာလ၄-၅ရက်တော်တွင်းကိုပဲဒီဥပဒေမဲ့လုပ်လို့ရတယ်ဆိုလို့လူတွေကအဲ့လိုမျိုးသဘောပေါက်နေကြတယ်ကိုယ့်ကိုတောက်မဲ့စားမဲ့မူးမဲ့ကားတွေကိုကြောင်းပြန်မောင်းမဲ့ရံဖြစ်ကြမဲ့အိုကြမဲ့ဟိတ်ကြမဲ့မင်းကလေးဆိုလဲဝှေ့ချင်တယ်လို့ဝှေ့ကြမဲ့စသဖြင့်ဒါတွေကိုအဓိကဟိုထိန်းချုပ်တယ်ဆိုတော့ရန်ကုန်တကြံအတွက်အရင်အစိုးရကအရင်နှစ်တွေကစီကားနေကြလမ်းတွေဖြစ်တဲ့ကဘာရေးစီဒီလမ်းမှာမန်းတက်၉ခုကံတော်ကြီးကံပတ်လမ်းမှာမန်းတက်၉ခုအပါအဝင်စမှု၁လမ်းပါရမီလမ်းဆရာဆန်လမ်းစတာတွေမှာမန်းတက်၂၃ခုဆောက်လုပ်ခွင့်ပြုမယ်လို့ရထားပြီးအစိုးရအသစ်ကိုလွှဲပြောင်းပေးခဲ့ကြောင်းဒါပေမဲ့အစိုးရအသစ်ကဘယ်နေရာမှာမဆိုစီးပွားရေးမန်းတက်တွေဆောက်လုပ်ခွင့်ပြုမှာမဟုတ်ဘူးလို့သတ်မှတ်လိုက်တာဖြစ်ပါတယ်။နည်းမနည်းဆိုတော့အတိအကျတော့မသိဘူး။ဒီဒီနေ့ကင်းတားကြီးကျတော့မှာပဲရှောက်ထားတာဘယ်လောက်ရှောက်ထားမှမသိဘူးလေ။အဲ့တော့ခွင့်ပြုတဲ့ရေတော်မူတွေနဲတော့သိတော့နဲမယ်တော့မဖြစ်ပါဘူးစီးပွားရေးမန်တက်ကြီးဟိုဖြစ်ပြီးတော့အရင်တော့စီးပွားရေးမန်တက်ကြီးတစ်ခုမှပဲအကြီးကြီးဖြစ်နေပြီအဲ့မှာပဲလူတွေအကုန်လုံးလာစုကြတဲ့အခါကျရင်းကျောလမ်းကျောတွေပါအကုန်ပိတ်ကုန်တော့ပေါ့အခုကတော့မြို့နယ်လိုက်တွေခရိုင်လိုက်တွေအကုန်လုံးမန်တက်တွေအကုန်လုံးဖြတ်ပြီးပေးထားတဲ့အခါကျတော့သူ့နေရာနဲ့သူပျော်နေတဲ့အခါကျတော့လူတွေပြန့်ကျဲသွားတဲ့အခါကျတော့ဟိုပြီးခဲ့တဲ့နှစ်ကလို့ပေါ့ရင်းကျောပိတ်ဆို့တာတွေတော့ပို့ပြီးတော့နေတော့ပေါ့ကျွန်တော်လုံခြုံရင်ကတော့ကိုတစ်ခေါက်ပြောသလိုပါပဲဟိုကိုတို့ဒီမှာရှိတဲ့မြန်မာနိုင်ငံရေတပ်ဖွဲ့ရောရကဖောက်ရောရင်နေငော SP ရောအဲ့ဒီဖွဲ့တွေအပြင်မိသားကောကြက်ရှင်ညောအထွေထွေအုပ်ချုပ်မှုဘိုင်းအဖွဲ့တွေရောအကုန်လုံးပေါင်းပြီးတော့မှဒီတရားနှွင့်ကာလလူမျိုးအဆောင်အသောမှာပြတ်အဲ့ဒါတော့သူခုမကြမရပဲလို့တာဆိုတော့သူကသူပဲရှင်းရမှာပေါ့အနှစ်တိုင်းလှုပ်တဲ့ပုံပဲသို့တော်လည်းပဲဒီနှစ်မှာတော့ကျွန်တော်ကတော့သူ့ရဲ့မြို့နယ်လိုက်မြို့နယ်လိုက်ကိုအကုန်လုံးလူမျိုးဖွဲ့တွေနဲ့အကုန်လုံးဖွဲ့မယ်ပြီးရင်ခရိုင်ပေါ့ခရိုင်မှာအပေါ်မှာကျွန်တော်တိုင်ရတော့ကျွန်တော်ဒီကိုကဲရုံကတော့ဒီရကရုံးမှာပဲကျွန်တော်ကိုကဲရုံးထားမယ်ထားပြီးတော့အဲ့ဒီကဖုန်းနေနဲ့မျိုးနယ်တွေဖြစ်တာတွေကိုလို့ထူးချောင်းဖြစ်တာတွေကိုလို့အဲ့မှာကျွန်တော်ထိမယ်တင်ယူတော့မှခုနကပြပကင်းလှည့်နေကား45သိရှိပြီအဲ့45သိနဲ့ဥမာမှုကင်းဖြစ်တယ်ဆိုအနည်းဆုံးကားတွေအဲ့ဒီမှာသွားမယ်ပိတ်တာဆူတာတွေလုံးမယ်ပြီးတော့မှလိုအပ်လို့ရှိရင်အရန်ရရရှိတယ်မျိုးနယ်လက်အဲ့ရန်ရရနဲ့ကျွန်တော်တို့ဆောင်းသမောက်နေအင်းရှင်းမန်းနဲ့များကုမ္ပဏီမန်းနဲ့များဆောက်လုပ်ခွင့်အတွက်ဆောက်လုပ်ခွင့်လျှောက်ထားမှာဖြစ်ပြီးယခုလက်ရှိတကြံမန်းနဲ့လက်မှတ်များရောင်းချနေတဲ့ချိုတင်ဆောက်လုပ်နေတဲ့မန်းနဲ့တွေအနေနဲ့ခွင့်ပြုချက်မရပဲဆောက်လုပ်တာဖြစ်တဲ့အတွက်၎င်းတို့ရဲ့တာဝန်သာဖြစ်တယ်လို့ဗိုလ်မှူးကြီးတင်အောင်ထွန်းကပြောပါတယ်AOD တိုင်းဒေသကြီးတွေမှာအကျင့်ပြတ်ချဆောင်မှုတွေကိုဥပဒေနဲ့အညီအရေးယူဆောင်ရွက်သွားမှာဖြစ်တယ်လို့ AOD တိုင်းဒေသကြီးမှူးကြီးချုပ်မန်းချော်နီကပြောကြားလိုက်ပါတယ်။ဒီလိုပြောကြားမှုကိုဧပြီလ၁ရက်နေ့ကပြုလုပ်တဲ့ဒုတိယအကြိမ် AOD တိုင်းဒေသကြီးလွှတ်တော်အစည်းအဝေးမှာခရီးသစ္စာပြုပြီးတဲ့နောက်ပထမဆုံးပြောကြားခဲ့တဲ့မေကွန်မှာထည့်သွင်းပြောကြားခဲ့တာပါ။ AOD တိုင်းဒေသကြီးအဓိကသက်သွေးကြောလုပ်ငန်းဖြစ်တဲ့ဆန်စပါးနဲ့လေယာဉ်ကြီးရေးကိုလည်းအစဉ်အမြဲဦးစားပေးဆောင်ရွက်ခါလေယာဉ်ပုံမျိုးတုတ်တဲ့ရင်းနဲ့ဆန်စပါးအရင်အသွေးတိုးတဲ့အခါ export ဆန်ကျင်ပြီးထုတ်လုပ်နိုင်ရင်းနဲ့ပြီးပဈေးကွက်ရှာကလေရမားများပုံမျိုးတုတ်တဲ့ကြီးပွားချမ်းသာရေးကိုလည်းအစဉ်တစိုက်ထက်သွင်းလှုပ်ဆောင်သွားပါမယ်။အရာဝတ္ထုဒေသကြီးရဲ့ဒုတိယလုပ်ငန်းဖြစ်တဲ့ငွေမြူရေးနဲ့ရေလုပ်ငန်းကိုလည်းနိုင်ငံကသတ်မှတ်ဆန်ကျင်ဆန်ညွှန်းတဲ့အညီထုတ်လုပ်နိုင်ရေးကိုလည်းအလေးပေးပြုလုပ်ဆောင်ရွက်သွားမှာပဲ။အရာဝတ္ထုဒေသကြီးအတွင်းဒေသထွက်ကုန်စည်များလွယ်ကူလျင်မြန်စွာဈေးကွက်အတွင်းတင်ပို့နိုင်ရေးအတွက်လမ်းပန်းဆက်သွယ်ရေကောင်းမွန်ရာအတွက်လည်းအထူးအလေးပေးဆောင်ရွက်သွားမှာဖြစ်ပါတယ်။လွတ်တော်ပြီးမှာတော့ဝင်ကြီးချုပ်နဲ့မီဒီယာတွေတွေ့ဆုံမိမြရမှာဝင်ကြီးချုပ်ကအစိုးရအဖွဲ့တာဝန်ကိုလွှဲပြောင်းရယူရမှာအခက်အခဲမရှိပဲသူပြောကြားခဲ့တဲ့မေကွန်အတိုင်းအကောင့်အထက်ဖို့ဆောင်ရွက်ဖို့ကိုတော့ပြည်သူတွေကဝိုင်းဝန်းကူညီပေးဖို့လိုအပ်တယ်လို့ဆက်လက်ပြောကြားခဲ့ပါတယ်ပြည်တော်စုလွတ်တော်ကိုယ်စားလှယ်ဘဝတွေကအကုန်လုံးပတ်စံမှုတွေပြတာပြီးသားနောက်တစ်ခါဒုတိယအကြိမ်ခု2015ရွေးကောက်ပွဲမှာမတိုင်ခင်ရလည်းပဲအကုန်လုံးပိုင်ဆိုင်တဲ့ပစ္စည်းတွေအကုန်လုံးပြတာပဲပြီးသားငါတို့ဘာမှရှိရလို့ငါတို့ပဲဟောပဲပြဘာမှမခက်ခဲကားလည်းမရှိဘူးဘာမှမရှိဘူးနွားလည်းမရှိဘူးသူရဲ့ပိုင်ဆိုင်မှုပစ္စည်းတွေနဲ့ပတ်သက်ပြီး
မိမိကိုယ်ပိုင်ပစ္စည်းတွေမှာကာတစီနွားတကောင်တော့မရှိတာကြောင့်ပိုင်ဆိုင်သမားအားလုံးကိုအချိန်မရွေးစစ်ဆေးရတယ်လို့လည်းပြောကြားခဲ့ပါတယ်။ထိုင်းနိုင်ငံရောက်ပန်းရောက်ကကင်ဆောင်ထားတဲ့မြန်မာလူသားများဧပြီလ၁ရက်နေ့ကစတင်ပြီးတက်တန်းတိုးလို့ရနိုင်ပြီလို့သိရပါတယ်။ဧပြီလ၁ရက်နေ့ကနေ၃လအတွင်းယာယီနေထိုင်အလုပ်လုပ်ကင်ခွင့်လက်မှတ်ဖြစ်တဲ့ပန်းရောက်ကတွေရဲ့တက်တန်းကိုတိုးနိုင်တာဖြစ်ပါတယ်။ဒါအပြင်6နှစ်ဗီဇာတက်တန်းပြည့်ပြီးသူတွေဟာလည်းနီးလန်းနှမျိုးနဲ့တက်တန်းတိုးနိုင်တယ်လို့သိရပါတယ်။ထိုင်းနိုင်ငံရောက်ပန်းရောင်ကက်ကင်ဆောင်ထားတဲ့မြန်မာအလုပ်သမားတွေနဲ့6နှစ်ဗီဇာတက်တန်းပြည့်သူတွေဟာထိုင်းနိုင်ငံအတွင်းမှာနေထိုင်အလုပ်လုပ်ကင်နိုင်မှုအတွက်လှုပ်ဆောင်ရမယ့်အခြေအနေကိုမြန်မာပြည်သားများအရေးပူးတွဲလှုပ်ရှားမှုကော်မတီကဥက္ကဋ္ဌဖြစ်သူကအခုလိုပြောခဲ့ပါတယ်။ထိုင်းနိုင်ငံမှာရှိတဲ့ပန်းရောင်ကက်ကင်ဆောင်ထားတဲ့မြန်မာရွှေပြောင်းလူသမားတွေကဒီနေ့ဧပြီလ၁ရက်နေ့ကစပြီးတော့လာမယ့်ဇွန်လ29ရက်နေ့ထိ3လအတွင်းမှာမိမိတို့ကင်ဆောင်ထားတဲ့ပန်းရောင်ကက်တွေနောက်ထပ်2နှစ်တက်တန်းတိုးလို့ရပြီ။ကက်ကိုကင်ဆောင်ထားတဲ့မြန်မာရွှေပြောင်းလူသမားတွေကနောက်ထပ်တက်တန်း2နှစ်တိုးတဲ့နေရာမှာတရားဝင်ကုန်ကြေးက9680ဘတ်ဖြစ်ပါတယ်။ဒီနေရာမှာအထူးသတိထားရမှာက9680ဘတ်ဆိုတာနဲ့ပတ်သက်ပြီးတော့အထူးသတိထားမှာအရင်ပန်းအောင်ကကန်ဆောင်ခဲ့စဉ်တုန်းကပကံဆန်ခွန်းလို့ခေါ်တဲ့လူမှုဘူးလို့ရံပုံငွေကြီးကိုသူတို့တွေကထည့်ခဲ့မယ်ဆိုရင်အခုပန်းအောင်ကနှစ်နှစ်တက်တန်းတိုးတဲ့အခါမှာ3200ကျော်ကျော်ပဲကျမယ်တကယ်လို့ပကံဆန်ခွန်းလူမှုဘူးလို့ကြီးမထည့်ရသေးဘူးဆိုရင်တော့9680ဘတ်အပြည့်ဝကျမှာဖြစ်တယ်ဒါပန်းအောင်ကကန်ဆောင်ထားသူတွေအေး6နှစ်ဗီဇာတက်တန်းပြည့်တဲ့မြန်မာရွှေပြောင်းလူသမားတွေကတော့အရင်တော့ဟော်ဒီယာယီနိုင်ငံကူးလက်မှတ်အနီရောင်စာအုပ်ကိုကန်ဆောင်ခဲ့ကြတယ်။အဲ့ဒီယာယီနိုင်ငံကူးလက်မှတ်အနီရောင်စာအုပ်6နှစ်ဗီဇာတက်တန်းပြည့်တဲ့အတွက်သူတို့ဟာနီလန်းနှမျိုးနဲ့ပါဝင်လို့ရတယ်။အဲ့ဒါကနီလန်းတစ်မျိုးကတော့ဟော်ဒီပန်းအောင်ကပြုလုပ်တဲ့အစီအစဉ်မှာသူတို့ကလည်းပန်းအောင်ကကိုစီကိုကလုံကြပြီးတော့ထိုင်းနိုင်ငံမှာဆက်လက်နေထိုင်လုပ်ကင်လို့ရတယ်လို့တန်းအောင်ကအစီအစဉ်မှာမပါဝင်ခြင်းပဲနဲ့မြန်မာပြည်ကိုပြန်မယ်ဆိုလဲပြန်မြန်မာပြည်ကိုပြန်ပြီးတော့ကဟော်ဒီတာမန်နိုင်ငံကူးလက်မှတ်ပတ်စုဆောင်ကြီးကိုလုပ်မယ်ပြီးတော့တရားဝင်အေဂျင်စီတစ်ခုခုနဲ့ချိတ်ဆက်ပြီးတော့ထိုင်းနိုင်ငံထဲမှာရွှေပြောင်းလူသမားဖြစ်တဲ့ပြန်လည်ဝင်ရောက်လှုပ်လှကန်မှာဖြစ်တယ်ဒီနေရာမှာထိုင်းနိုင်ငံဆိုင်ရာမြန်မာတန်းအုပ်မှာပြုလုပ်တဲ့ယာယီတမန်နိုင်ငံကူးလက်မှတ်ဆောင်ကြီးရဲ့ဈေးနှုန်းမြန်မာနိုင်ငံမှာပြုလုပ်တဲ့ agency နဲ့ချိတ်ဆက်တဲ့ဈေးနှုန်းတွေကတော့မတူဘူးဒီအတွက်အတိအကျတော့ပြောလို့မရဘူးဒီလိုပန်းရောင်ကက်ပြုလုပ်သူတွေဟာယာယီနေထိုင်အလုပ်လုပ်ကင်ခွင့်ရရှိပေမဲ့လည်းနေရာရွှေ့ပြောင်းသွားလာဖို့အလုပ်ရှင်ရဲ့ထောက်ခံစားလိုအပ်တာတနေရာနဲ့တနေရာသွားလာပါကနေမြေကန့်သတ်မှုရှိတာကြောင့်အလုပ်ရွှေ့ပြောင်းမရတဲ့အခက်အခဲတွေရှိတာဖြစ်ပါတယ်ဒါအပြင်6နှစ်ဗီဇာတက်တန်းပြည့်ပြီးသူများလည်းနီးလက်နှမျိုးနဲ့တက်တန်းတိုးနိုင်ပြီဖြစ်ပါတယ်